အားလုံးပဲမင်္ဂလာပါဗမာ YouTube channel ကကြိုဆိုပါရနော်ကျွန်တော်ကိုပြောမှာတော့ paper ကဆောင်းနေလေးပါ60ရာခိုင်နှုန်းထိအမှာခိုင်းရဗျပွဲရနဲ့တော့စီရနော်စားရကိုကဟုတ်တယ်ဝင်မယ်နော်ကျွန်တော်ကတော့အိတ်ကလေးလုံးမတက်ဘူးဗျကျွန်တော်တက်လို့ပဲပြောနော်ဒီလေးနေမယ်နော်အဲ့ဒီစားတော့လေးကိုရိုက်ထည့်လိုက်ပါဒီပေါ်ဆွဲရနော်ဒီဟာဒီနေ့ကျောင်းမှာတခြားကြိုက်တဲ့ကျောင်းကိုရွေးလို့ရတယ်နော်ဒီမှာအမီရောကိုကြိုက်တဲ့ဟာကိုရွေးလို့ရတယ်နော်ကျွန်တော်ကတော့ဗမာပဲရေးမယ်ကျွန်တော်ရဲ့ YouTube အမီလေးမှာဂျီမီထန်နော်ကဲဒီမှာimage တွေဒီ passport မှာကျတော့ဒီအဝဒီလားဒီအဝဒီလမ်းတင်အဲ့ဒီမှာသူပြရတယ်မှာကျွန်တော်ခေါ်လို့မတောက်ဗျာအဲ့ဒီစာလုံးမတလုံးပါတော့ထဲနော်ကျတဲ့ဟာပြီးရင်အဲ့လေစာအကြီးတလုံးပါအောင်ထဲပြီးရပြီpassport ကြိုက်တယ်လို့ထည့်လို့ရပါတယ်ပုံမှန်ပြောပြီးအမှတ်ချင်တယ်နော်ပြီးဆက်ပါโอเคကိုပြီအဲ့ဒါကိုက message ထဲမှာတော့ကြည့်မယ်နော်ဟုတ်ကျွန်တော်ကောက်လို့များဒီဟာလေးကြည့်မယ်နော်ဒီမှာကိုတက်โอเคနော်ပြီးဒီစာကြောင်းလေးပြီးအပေါ်ကြိုက်တဲ့စာလားနေလို့ရတယ်ဒီမှာဒီစာရေးရေးကိုမလို့ပေါင်းကြည့် easy ဒီမှာကျွန်တော်ကဗမာပဲထားနော်ဆိုင်မီကိုကြိုက်တဲ့အမိပဲထည့်လို့ရပါတယ်ဒီမှာပေါင်းကြည့်ဒီမှာအမှတ်ချင်နေမယ်ဒီကတော့ထားလိုက်တော့ဒီမှာထုတ်လာပဲတော့ဒီမှာပေါ်ကြပါနဲ့ပြီးဒီမှာကိုမြန်မာပြည်မှာဆိုရင်မြန်မာဖုန်းနံပါတ်ထားနော်ကိုနေတဲ့နိုင်ကဖုန်းနံပါတ်ကိုထည့်ကျွန်တော်ထိုင်းမှာဆိုတော့ထိုင်းဖုန်းနံပါတ်ထားဒီမှာတော့လိုက်စားရထည့်မယ်နော်ကိုနေတဲ့လိုက်စားဒီမှာကိုကျွန်တော်တော့ထိုင်းမှာနေတော့ထိုင်းလိုက်စားပဲထည့်မယ်နော်ဒီမှာကမြို့ခွဲအဲ့ဒါပဲစစ်အဲ့ဒီကိုချုပ်ဖို့โอเคနော် let's go じゃあ、もってけ、ジメ、こさられジメ、もってけ、かいぽかやな。でも、なんかどうな。なんかどうみま言うよ。じゃあ、みまよ。どんま。今、ポンべ、かな、ポンべぺりゃん。し、今、まねびよな。かな、れさ。オッケーな。シェーな、今。let's go。今、みま言うべりゃん。no, no. go to her bed. Okay, tuyệt na. Kìa mà. Coi cho tôi nè. Tuyệt na.
အေးဒီက email ကနေအခုကနေစမ်းလို့โอเคနော်အဲ့လိုဆက်ပြီးကြပါစေ